ပြည်ထောင်စုသမ္မတမြန်မာနိုင်ငံတော်ဖွဲ့စည်းပုံအခြေခံဥပဒေကိုပြင်ဆင်တဲ့ဥပဒေချမ်းပုံမှ436ပုံမှခွဲခါးခွင်းနဲ့အကျုံးဝင်တဲ့ပုံမှတွေကိုဇော်လိုင်းလ10ရက်နေ့ကပြုလုပ်တဲ့ပြည်ထောင်စုလွှတ်တော်မှလျှို့ဝှက်မဲလက်မှတ်စနစ်နဲ့မဲခွဲဆုံးဖြတ်ရာလုံလောက်တဲ့ထောက်ခံမဲမရရှိတာကြောင့်ပြင်ဆင်နိုင်ခြင်းမရှိဘဲဇယား2နဲ့ဇယား5မှာဖြည့်ဆွက်ချက်အစ်စ်တွေကိုသာပြင်ဆင်နိုင်ခဲ့ပါတယ်။ဖွဲ့စည်းပုံအခြေခံဥပဒေကိုပြင်ဆင်တဲ့ဥပဒေမူကြမ်းပုံမှ436ပုံမှခွဲခါးခွင်းနဲ့အကျုံးဝင်တဲ့ပုံမှတွေကိုပါတီအသီးသီးကလွှတ်တော်ကိုယ်စားလှယ်တွေနဲ့တက်မတော်သားလွှတ်တော်ကိုယ်စားလှယ်စုစုပေါင်း63ဦးက9ရက်ကြာဆွေးနွေးခဲ့ပြီးရွေးကောက်ခံကိုယ်စားလှယ်တွေကဥပဒေကြမ်းပါပြဋ္ဌာန်းချက်တွေအပြင်၎င်းတို့ရဲ့ပါတီသဘောထားပြင်ဆင်လိုတဲ့ပုံစံတွေကိုဆွေးနွေးခဲ့ပေမယ့်တက်မတော်သားလွှတ်တော်ကိုယ်စားလှယ်တွေကတော့ဇယားဖြည့်ဆွက်ချက်ကလွှဲပြီးကျန်တဲ့ပြဋ္ဌာန်းချက်အားလုံးကိုမူလအတိုင်းသာထားရှိဖို့အစဉ်တစိုက်ဆွေးနွေးခဲ့တာဖြစ်ပါတယ်။ပြည်အောင်စုလွတ်တော်ကိုယ်စားလှယ664ဦးရှိပြီးလက်လက်32ဦးနှုတ်ပါက633ဦးရှိမှဖြစ်ခါမဲခွဲဆုံးဖြတ်တဲ့ဇွန်လလ10ရက်နေ့မှာလွတ်တော်ကိုယ်စားလှယ633ဦးရှိတဲ့အထက်605ဦးတက်ရောက်ခဲ့တာဖြစ်ပါတယ်။အဆိုပါ633ဦးမှာရွေးကောက်ခံလွတ်တော်ကိုယ်စားလှယ468ဦးနဲ့တက်မတော်သားလွတ်တော်ကိုယ်စားလှယ166ဦးပါဝင်ပြီးမဲခွဲတဲ့နေ့မှာခွင့်ပြက်ကွက်တဲ့ကိုယ်စားလှယ28ယောက်နှုတ်ပါကရွေးကောက်ခံလွှတ်တော်ကိုယ်စားလှယ439ဦးသာရှိခဲ့တာဖြစ်ပါတယ်။ဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရမှာထောက်ခံမဲ85ရာခိုင်နှုန်းလိုအပ်ပြီးလွှတ်တော်ကိုယ်စားလှယ633ရဲ့85ရာခိုင်နှုန်းဟာ495ဦးလိုအပ်တာကြောင့်ပြင်ဆင်ချက်အလုံးဟာတက်မတော်ထောက်ခံမှုတစ်စုံတရာမပါဝင်မှာကဆောင်ရွက်နိုင်မှာမဟုတ်ဘဲပုံမှ436ခါခွေးနဲ့အကျုံးဝင်တဲ့ပြင်ဆင်ချက်ပုံမှတွေကိုမဲခွဲရမှာတက်မတော်ရဲ့ထောက်ခံမှုမရှိရာကြောင့်ရှုံးနေခဲ့တာဖြစ်ပါတယ်။အထက်ပေါ်ပြပါပုံမှခွဲငွေများသည်ထောက်ခံမဲ95ရာခိုင်နှုန်းမကျော်တဲ့အတွက်မူလအတိုင်းထားရှိရန်အတည်ပြုကြေညာပါတယ်။ပုံမှ436ခါခွေးနဲ့အကျုံးဝင်တဲ့ပြင်ဆင်ချက်ပုံမှတွေမှာတိုင်းရင်းသားတွေနဲ့အဓိကသက်ဆိုင်တဲ့တိုင်းဒေသကြီးသို့မဟုတ်ပြည်နယ်ဝင်ကြီးချုပ်ကိုသက်ဆိုင်ရာလွှတ်တော်ကအခန့်အနားရေးပြင်ဆင်ချက်ပုံမှ261ပါဝင်ပြီးအဆိုပါပြင်ဆင်ချက်ကိုတိုင်းရင်းသားလွှတ်တော်ကိုယ်စားလှယ်တွေနဲ့ရွေးကောက်ခံလွှတ်တော်ကိုယ်စားလှယ်အများအပြားကထောက်ခံဆွေးနွေးခဲ့ပေမယ့်တက်မတော်သားလွှတ်တော်ကိုယ်စားလှယ်တွေကမူလအတိုင်းထားရှိဖို့ဆွေးနွေးခဲ့ကတိုင်းရင်းသားလွှတ်တော်ကိုယ်စားလှယ်အချို့ကမဲခွဲချိန်မှာတက်မတော်သားလွှတ်တော်ကိုယ်စားလှယ်တွေအနေနဲ့အဆိုပါပုံမှန်ကိုထောက်ခံပေးဖို့မြစ်တာရက်ခန့်ဆွေးနွေးတဲ့အထိပြုလုပ်ခဲ့ပေမယ့်တက်မတော်သားတွေရဲ့ထောက်ခံမှုမရရှိရာကြောင့်ပြင်ဆင်နိုင်ခြင်းမရှိခဲ့ပါဘူး။နှုတ်ဆက်မကောင်ဘူး။ဒီခင်ကျင်းမဖြစ်ဖို့အတွက်ပြည်ထောင်စုလွှတ်တော်မှလည်းခင်ဗျားတို့သိကြပါရယ်နိုင်ငံရေးရည်မှန်းချက်ရှိကြတဲ့အလို့မြင်ကြည့်တဲ့ပုံကူကပြစ်ဆုံးမှုတစ်ခုလိုတယ်။ဒီခင်ကျင်းမျိုးဖြစ်တော့မယ်ဆိုတာကိုသိလို့ဒီခင်ကျင်းမဖြစ်အောင်ပါဝင်ပတ်သက်တဲ့သက်ဆိုင်ရာတာဝန်ရှိတဲ့ပုဂ္ဂိုလ်တွေညှိနှိုင်းတိုင်ပင်ပြီးမှအကောင်းဆုံးเนาะလူလူကိုဒီလိုမြင်ကွင်းမျိုးမဟုတ်တဲ့မြင်ကွင်းမျိုးကိုမြင်စေခြင်းလို့ကျွန်တော်တို့တွေးဆဖို့စ조사ခဲ့ပါတယ်။ဒါပေမဲ့လို့တစ်ဖက်ပို့ချိုရေးရန်ရာဖက်ကတာဝန်ရှိတဲ့ပုဂ္ဂိုလ်တွေကအချိန်ဆွေးပြီးတော့တစ်ချိန်လေးတွေ့တာနဲ့ကိုပြီးသွားတဲ့သဘောဖြစ်သွားတာပေါ့ဗျာ။အမှတစ်ချိန်တွေ့တယ်ဆိုတာမျိုးကအချိန်ချင်းတွေ့ဖို့အတွက်လမ်းဖွင့်တဲ့သဘောဖြစ်အောင်။အဲ့တော့ငါတို့ပေးတာကိုပဲခင်ဗျားတို့ယူသွားမယ်။ငါတို့စွန့်ကြေးတလောက်ပဲခင်ဗျားတို့ရဲ့လူခံခွက်ထေးကိုခင်ဗျားတို့ရရစီမယ်ဆိုတော့ကျွန်တော်တို့ပြည်ထောင်စုလွှတ်တော်ကြီးတစ်ခုလုံးကတံတောင်းစားလွှတ်တော်ကြီးဖြစ်သွားတာပေါ့စိတ်မကောင်းဘူးဒါလေးကပေးတယ်လို့မမိဘူးတို့ပေးတလောက်ပဲခင်ဗျားတို့ရရမယ်ဆိုတာမျိုးဟာလူလူရဲ့ဆန္ဒစစ်မှန်တဲ့လူလူရဲ့သဘောထားတဲ့အကုန်လုံးကရိပ်ရှိုးခံရတဲ့နေ့ဖြစ်သွားတာဒီလိုနေ့မျိုးကိုမမြင်စေချင်ဘူးဒီလိုအဲ့ဒီခါမှာလူလူကဘာလူတို့ကိုဘာဖြစ်စေခြင်းတည်းလဲဘလို့လုပ်စေခြင်းတည်းလဲဆိုရဲဆန္ဒလေးကျွန်တော်တို့မှာရှိဒီလိုမြင်ကွင်းမျိုးကိုမဖြစ်စေနိုင်တဲ့အခင်းချင်းမျိုးဖြစ်အောင်လူတို့ရဲ့နိုင်ငံရဲ့အသည့်အယူဆလေးတွေဒီထက်မကမြင့်မြင့်မားမားနဲ့ဘာလုပ်သင့်တယ်ဆိုတာမျိုးကိုဆောင်ရွက်ပေးကြပါလာမယ့်ပြည်ထောင်စုလွှတ်တော်အခင်းချင်းဘလို့ဖြစ်မှာပဲပြည်ထောင်စုလွှတ်တော်ရဲ့ပုံကံဟာပြောင်းလဲသွားမယ်တနည်းအားဖြင့်လူတို့ကြိုက်တဲ့ဖွဲ့စည်းပုံကြီးတစ်ခုကိုကိုစီဘုံနီလာတိုင်းရနိုင်နေဆိုတာလေးကိုလူလူသဘောပေါက်သွားစေခြင်းတို့နိုင်ငံရေးပါတီအားလုံးကိုလည်းသဘောပေါက်သွားစေခြင်း